မတိုက်တော့ရင်တော့ဒါကတော့ကိုချစ်တဲ့မိတ်ဆွေဆိုလည်းမမာဘူးကိုချစ်တဲ့အမျိုးပညာမမဆိုလည်းမမာဘူးဆိုတော့ဖြစ်နိုင်တော့ကိုတကယ်လေးနေနေပြန်ပြီးတော့ရိုက်ချင်တာပေါ့နော်မဟုတ်လဲဆိုတော့ကိုအရင်တော့ရိုက်ခဲ့တဲ့အချိန်လေးတွေတော့ပြန်ပြီးတော့တန်းတာတယ်သတိရတယ်ကလေးလေးအတွက်ပေါ့နော်ကိုယ်တိုင်ကြိုက်တဲ့ပစ္စည်းမျိုးလေးလည်းဖြစ်တယ်ဘာလို့လဲဆိုတော့ဒီကပစ္စည်းတွေရဆိုလို့ရှင်လုံးဝအမခံချက်အပြည့်လည်းရှိရယ်ပြီးတော့ဒါ28နှစ်တိုက်တိုင်ပေါ့နော်ဖွင့်လှစ်ထားတဲ့စိုင်ကြီးမျိုးလည်းဖြစ်တဲ့ခါကျတော့ဝယ်ရတာဘာပြီးတော့ယုံကြည်မှုတွေရှိအောင်နောက်ပြီးတော့ဒီဇိုင်းတွေနဲ့ကြည့်မှဆိုလို့ရှင်လည်းခုမတူတဲ့ဒီဇိုင်းမျိုးတွေကိုတွေ့ရပြီးမဟင်းသနာမှာခုနကအမေလေးတို့ပြောသလိုမျိုးပေါ့နော်2ရက်3ရက်4ရက်5ရက်6ရက်ပေါ့အဲအဲ့လိုမျိုးလေးတွေဒီ promotion ပွဲလေးတွေရှိမယ်အဲ့မှာဆိုလို့ရှင်လည်းထူခြားတဲ့အစီအစဉ်လေးရှိရဲအဲ့ဒါဘာလဲဆိုတော့ဒီခုနလိုငါးသိန်းခုအချက်ဝယ်လို့ရှိရင်ဘလာမပါကန်ဆယ်မဲ့တွေပေါ့နော်စသဖြင့်ပြီးလို့ရှိရင်လည်းသိန်း300တန်းကူပွန်လေးပေါ့နော်အဲ့ဒါမျိုးတွေလည်းကန်ဆယ်မဲ့တွေဖောက်ပေးမှာ lucky draw ကူပွန်လေးပေါ့နော်သိန်း300အကြာ lucky draw ကူပွန်လေးလည်းပေးပါမယ်ရှင်ဒီလေးအနေနဲ့ပေါ့နော်ဘာဖြစ်လဲဆိုတော့ကိုယ်တိုင်လည်းကြိုက်တယ်အာကိုယ်တိုင်လည်းဒီလို quality တွေကိုအမခံချက်ရှိပြီးတော့28နှစ်တိုင်တိုင်ပေါ့နော်ဒီလိုမျိုးအခိုင်အမာရက်တည်နိုင်တဲ့စာမျိုးဖြစ်တဲ့အတွက်ကြောင့်မလို့အာလာရောက်ဖို့ဝယ်ယူဖို့လည်းမိလေးရခိတ်ခေါ်ပါတယ်အဲခုနလိုပေါ့နော်ဟင်္သာမှာရောမန္တလေးမှာရောရန်ကုန်မှာရောစသဖြင့်ပေါ့နော်အချက်ချာကြတဲ့နေရာတိုင်းမှာစိတ်နှံတော်ကအများကြီးရှိတဲ့အတွက်ကြောင့်မလို့အားပေးဖို့လည်းမိလေးရခိတ်ခေါ်လိုက်ပါတယ်လာရောက်အားပေးပါလို့ကြောင်းလဲတာပေါ့ဒီမှာရဲ့မမရောရောအဲခုနလိုပေါ့နော်ဂျိုက်တဲ့အတွေ့အကြုံကတော့မပြောင်းလဲဘူးပေါ့ဒါကတော့အကုန်လုံးကအမှုပညာအချင်းချင်းတွေပဲဆိုတော့ရိုက်နေကြဆိုတော့အတွေ့အကြုံကတော့မပြောင်းလဲပါဘူးဒါပေမဲ့ခုနလိုပေါ့မိတ်ကပ်ပိုင်းလို့အဝတ်စားပိုင်းလို့နောက်အိုက်တင်ပိုင်းကစားကွာသွားတယ်ပေါ့အိုက်တင်ဆိုတာကတော့ဘယ်လိုမျိုးလဲဆိုတော့မမတို့ကလည်းနည်းနည်းထူးထူးလေးလုပ်ရတယ်အိုက်တင်တွေကိုနည်းနည်းဟိုပို့ပြီးတော့တိတာအောင်လို့ပေါ့နော်အိုက်တင်ဆိုတဲ့ဟာမျိုးလေးကိုပေါ့နော်လုပ်ရတယ်နောက်ပြီးတော့ character ပေါ့ဇက်ကောင်ရဲ့ character ကိုပေါ်လွှင်လို့ပို့ပြီးတော့သေရုပ်ဆောင်ရတယ်အခုဒီဘက်ခေတ်ကတော့ပေါ့ပေါ့ပါပါလေးပေါ့ဥမာအဲဇက်ကောင်ကတော့ဇက်ကောင်ပဲဒါပေမဲ့အပြင်ကဟိုလှုပ်ရှားနေတဲ့ lifestyle ပေါ့ဥပမာဟိုပေါ့ပေါ့ပါပါကိုရီးယားဇာလန်လေးလိုမျိုးလေးတွေမျိုးလေးပေါ့သူတို့ဆိုတရုတ်တောက်ဆောင်တယ်ဒါပေမဲ့ပေါ့ပါလေးတွေနဲ့ item လေးလိုလှုပ်တာမျိုးလေးပေါ့အဲ့လိုမျိုးလေးတွေဖြစ်သွားတဲ့အခါကျတော့မမထင်ပေါ့နော်ပို့ပြီးတော့ကောင်းလာပါတယ်မမတော့အခုပေါ့နော်စဉ်းစားထားပါတယ်မမအခလေးတွေကလည်းအရွယ်ရောက်လာတယ်နောက်ပြီးတော့မမကိုယ်တိုင်လည်းဟိုပေါ့တခြားအလုပ်တွေလည်းရှိရဲ့အခါကျတော့ဒီအမှုပညာလုပ်လေးကိုပေါ့နော်ပြန်ပြီးတော့လုပ်ဖို့အတွက်အခွင့်အလမ်းလေးတွေပြန်ပြီးတော့ရှိလာတဲ့အခါကျတော့ဒီကိုချစ်တဲ့ပရိသတ်ကြီးကိုကိုယ့်ရဲ့အမှုပညာ level ပေါ့နော်ပြန်ပြီးတော့ဖွင့်ပြီးတစ်ဆက်ပေးကြမှာ။နောက်ဆုံးမှမဇလန်တော့လိုမျိုးလေးပေါ့နော်မရိုက်ဖြစ်ရင်တော့မှအချိန်မပေးနိုင်တော့မှဒီလို photo shoot လေးတွေတောင်းကြောညာဟာလေးတွေနောက်တရက်စာပေါင်းမျိုးလေးပေါ့နော်မမရိုက်ပြီးတော့ဖို့လည်းအဆင်ပြေအများကြီးရှိပါတယ်။အခုလည်းမမကို shoot နေပေါ့နော်နောက်ကန်လန်းနိုင်လည်းအများကြီးရှိပါတယ်။အမတိုက်တော့ရင်တော့ဒါကတော့ကိုချစ်တဲ့မိတ်ဆွေဆိုလည်းမမာဘူးကိုချစ်တဲ့အမျိုးပညာမမဆိုလည်းမမာဘူးဆိုတော့ဖြစ်နိုင်တော့ကိုတကယ်လေးနေနေပြန်ပြီးတော့ရိုက်ချင်တာပေါ့နော်မဟုတ်လဲဆိုတော့ကိုအရင်တော့ရိုက်ခဲ့တဲ့အချိန်လေးတွေတော့ပြန်ပြီးတော့တန်းတာတယ်သတိရတယ်အခုချိန်ကြီးလည်းလွမ်းနေတော့မှာပဲမဟုတ်လဲဆိုတော့အဲ့ဒီတော့လည်းတအားပျော်စရာတောင်းနေတယ်လေအခုလိုပဲလက်တွဲညီခဲ့တယ်အဲဒါကတော့ကိုတကယ်ချင်းအချင်းချင်းပေါ့နော်ဆိုတော့အခုလိုအချိန်မှာကြိုက်ခွင့်ကိုခင်ရေးရှိမှဆိုတော့ပြန်ချင်ပါရဲ့ရှင်။အများနဲ့အကတိုက်ရတယ်။ तू ကကျောင်းညာတစ်ခုကိုပေါ့နော်ရိုက်တော့မယ်ဆိုအများနဲ့ तू ပြင်ဆင်တယ်။ဒီလိုမျိုးဟိုရိုက်တဲ့အချိန်တောင်မှကောက်ရိုက်တာမဟုတ်ဘူးခင်ဗျာ။ဒီကျောင်းညာအတွက်ကိုအကတွေတိုက်တယ်လုံခဲ့တဲ့ဒဘတ်နှစ်ပတ်ပေါ့နော်။ဒီကျောင်းညာအတွက်ကိုအဝတ်စားတွေစီစဉ်ရင်မီလီတို့ပါစီစဉ်ရတာ။နောက်မီလီတို့ဆိုမေးကပ်တွေဟိုကစုံပြောင်းလို့ဆိုဗာမေးကပ်လုပ်တယ်လဲဆိုတော့အဲ့လိုရစားပေါ့နော်ဟိုကြည့်တော့သာကြုံညာစိုက်တပိုင်းလောက်ပဲရှိရင်ခဏလေးပဲပေါ့ဒါနဲ့မီလီတို့ပြင်ဆင်ရတာလုံးခဲ့တဲ့နှစ်ပတ်တည်းသုံးပတ်တည်းလေးရရင်တော့ဒီကြုံညာမှန်သမျှကိုပြင်ဆင်ရတယ်ဒါနဲ့အဲ့ရဲ့အတွေ့အကြုံကတစ်ခုကောင်းတယ်ဘာလို့လဲဆိုတော့အခုဒီဘက်ခင်မှာဆိုလဲမမရိုက်မယ်ဆိုလို့ရှိရင်မမအကုန်လုံးပြင်ဆင်တယ်ဘယ်တော့မှဟိုလုံးပြောင်းလဲကိုလက်ခံထားတဲ့အလုပ်ကိုပေါ့နော်အကောင်းဆုံးနဲ့အောင်မြင်ဆုံးဖြစ်အောင်လို့မမအနေနဲ့လုပ်ပြပါတယ်တစ်သက်လက်ဆိုတော့ဝါသနာပါလို့လာတော့မသိဘူးဟိုကတော့ဘယ်လိုပြောလဲအမြဲတမ်းညလုံးပေါ့နော်ဒီလိုလူပြိုရယ်လို့လည်းခံစားရတယ်လူပြိုရယ်ဆိုတော့ငါဒီလူပညာကိုတကယ်ချစ်တဲ့အတွက်ကိုချစ်တဲ့ပရိသတ်ကြီးကိုလည်းလုပ်ပေးခြင်းတဲ့အတွက်ကြောင့်မလို့အမြဲတမ်းကိုက active ဖြစ်နေတာပေါ့နော်အမြဲတမ်းလည်းတက်ကြွနေတယ်အမြဲတမ်းလည်းဒီလူပညာလုံးရမယ်ဆိုလို့ရှင်ပင်မနဲ့လို့မထင်ဘူးဟိုမမောနဲ့မပန်းနိုင်ပေါ့နော်ကိုရဲ့ပရိသတ်ကြီးကိုကအမှုပညာနဲ့ပဲဖြည့်တက်ဆက်ပေးခြင်းနဲ့ဆိုရင်စိတ်ကြောင့်လားတော့မသိဘူးပေါ့ဒီမှာတော့ပြင်မယ့်ပြင်မယ့်မှာပေါ့နော်။ဈိုင်းနေတဲ့အချိန်မှာတော့လုံးဝအတ္တိဖြစ်နေတာပေါ့။အဲ့တော့မမထင်ပါဘူး။မတငယ်ချင်းတွေလည်းမမလိုဝင်နေမှာပါ။အေးပေါ့လို့စိတ်ချင်တာပေါ့။အားလုံးလည်းစိတ်ချင်တာပေါ့နော်။ဟုတ်လဲဆိုတော့အဲပြောတော့တယ်လေ။နောက်ပြီးတော့
ဒါတွေဆိုတာဘယ်လိုပြောမလဲအဲ့လိုမှဆိုတော့ကျွန်တော်တို့ညာတွေရောဗီဒီယိုတွေရောတချင်းတွေရောဓာတ်ပုံတွေရောရှိသမျှအကုန်လုံးရိုက်ခဲ့ရတာဆိုတော့အများသတိရပါတော့မနေ့ကညာအထူးရှောင်းပါအဲ့လိုတော့မတွေးတော့ဘူးပေါ့ကွာဖြစ်လို့လဲဆိုတော့တယောက်တနေရာစီဖြစ်နေတယ်လေဥမာမင်းစီဆိုလို့ရှိရင်လည်းနိုင်ငံသားမှဖြစ်မယ်အဲဗလင်းဆိုရင်တစ်သက်တနေရာမှာရှိနေရဲအဲ့လိုမျိုးတွေပေါ့နော်အဲအဲ့လိုတောင်းလို့ကြောက်တော့ဘယ်လိုပြောမလဲဟိုအစိုက်ကတော့ရှိရဲဥမာဟိုတနေရာဆိုရင်လေပုံလေးတစ်ပုံတင်လိုက်တယ်ဆိုတော့မင်းစီကအဲ့လို comment လေးတွေနေတာမျိုးလို့နောက်ခုနကပေါ့ကျန်တဲ့ကြောက်ပေါ့ဥမာခင်းနေတော့ပါလို့ဆိုလို့ရှိရင်လည်းကိုယ်နဲ့အပြင်မှာခင်တာမျိုးအဲတွေ့တာမျိုးအဲ့လိုမျိုးလေးတော့ရှိရဲဆိုတော့အစိုက်ကတော့မပြတ်သွားဘူးအဲ့မရိုက်ပေါ်မရိုက်ဖြစ်လို့ပေါ့နော်အဲ့ဒါမျိုးလေးလေးရတာပြန်ပြီးတော့ဟိုအနုပညာကဘယ်လိုပြောလဲကိုချစ်တဲ့ပရိသတ်ကြီးဖြစ်နေစလို့ဒါမရိုက်ဖြစ်တာပါခုနကမင်းရပေါ့မင်းမင်းကမင်းသမီးလာတယ်ဟုတ်တယ်လို့အာမင်းရဲ့ဖြစ်စီပြမယ်လို့နောက်ကြော်ညာရေးပြမယ်ပေါ့နော်ဓာတ်ပုံလေးပြမယ်ဆိုလို့ရှိရင်တို့က Google မှာရှာလိုက်ရှင်တွေ့ရတဲ့အခါကျတော့ဟိုးဟာလှရပေါ့အဲကို့အမီပေါ့တို့ကချစ်ချူရယ်နောက်ပြောလို့ရှိရင်တို့ကဘယ်လိုပြောမလဲအခုပါလို့ပြန်ရိုက်တော့တာလေအဲ့လိုမျိုးလေးမေးတာပေါ့အဲခုတော့ရိုက်ပါတယ်ဒါပေမဲ့တသားတို့လည်းဖောက်ရှောက်ရတယ်ပေါ့နောက်တစ်ခါမှလည်းလုပ်ငန်းလေးတွေလည်းရှိရဲ့အခါကျတော့ wifi လို့ပြရတဲ့အပိုင်းလေးရှိရဲ့အဲဆိုတော့ဒါပေမဲ့ကိုယ့်ရဲ့အလို့ပညာတော့ကိုယ့်ရဲ့ဝေးသားထဲမှာရှိရဲ့တော်တော်မင်းမင်းကတော့ပြန်ရိုက်ရှင်လေဆိုလို့ရှိရင်တို့ကလည်းရိုက်ပါတော့ okay ဒါမင်းမင်းပါလာပါတော့ပေါ့ဆိုပြီးတော့သူတို့လည်းအခုကြီးလာတဲ့အရွယ်ရောက်လာပြီဆိုတော့မမအနေနဲ့လည်းရိုက်လို့ရတယ်လေအရင်တော့ငယ်တဲ့ချိန်ကျတော့ဒီကိုယ်တိုင်ဖောက်ဖြောက်လာတာအဲအကြောင်းပေါ့မမချစ်တဲ့ပြည့်တဲ့ချင်းမမအနေနဲ့ချစ်ပါရဲ့လို့ပြီးတော့မမကိုလည်းပေါ့နော်အခုဒီဓာတ်ပုံလေးကြော်ညာလေးစသဖြင့်ပေါ့နော်အလို့ပညာလုပ်ငန်းလေးပြန်ရိုက်တဲ့အခါမှာလည်းအမြဲတမ်းအပိပါလို့မမကလည်းကိုချစ်တဲ့ပြည့်တဲ့ချင်းကိုကိုယ့်ရဲ့ကျေးဇူးရှင်လို့တော့မမေးပါဘူးအမြဲလေးစားပါတယ်လို့